ခွဲစိတ်ထားတဲ့မျက်လုံးကိုဘယ်လိုဂရုစိုက်သင့်လဲ။မျက်လုံးခွဲစိတ်ထားတဲ့လူတယောက်အနေနဲ့ခွဲစိတ်ပြီးတဲ့အချိန်ကစပြီးလိုအပ်တဲ့ဈေးဝါးတွေနဲ့မျက်စင်းဈေးတွေကိုဆရာဝန်ညင်ကြားချက်တိုင်းအသုံးပြုပေးရပါမယ်။ခွဲစိတ်ပြီးနောက်ပိုင်းမျက်လုံးကိုထိခိုက်မှုမဖြစ်အောင်ညင်ညင်သာသာလှုပ်ရှားပေးပါ။ခွဲစိတ်ထားတဲ့မျက်စိကိုမဖိမိဖို့သတိထားရမယ့်အပြင်မပုတ်မိအောင်လည်းသတိပြုပါ။ခွဲထားတဲ့မျက်လုံးနဲ့ရေမဝင်အောင်ဂရုစိုက်ပါ။မျက်လုံးကိုတန်ရှင်းရေးပြုလုပ်တဲ့အခါရေဝင်းနဲ့ဖြစ်စီဝါခွန်းနဲ့ဖြစ်စီရေဝင်းညစ်ပြီးမှသာမျက်လုံးတော့ဝိုက်ကိုတန်ရှင်းရေးလုပ်ပေးပါရေချိုးမယ်ဆိုရင်ပခွန်အောက်ကနေရေလောင်းချိုးပေးပါရေနဲ့လောင်းချပြီးတိုင်းရိုက်မျက်နှာတစ်ချင်းကိုရှောင်ပေးပါရေဝင်းနဲ့သာမျက်နှာတစ်ပေးပါခွဲထားတဲ့မျက်လုံးနဲ့ရေလုံးဝမဝင်အောင်တီချောက်ကိုဆိုက်ဖို့တော့လိုပါတယ်နောက်ပြီးခေါင်းလျှော်မယ်ဆိုရင်ပုံမှန်လျှော်သလိုမျိုးလျှော်လို့မရပါဘူးခေါင်းလျှော်ဆိုင်တွေမှာလျှော်ပေးပါလျှော်တဲ့အခါမျက်စိတဲ့ဆက်ပြားရည်မဝင်အောင်တတိထားပြီးပါအပြင်တော်တဲ့အခါအလင်းရောင်ကိုကာဝယ်နိုင်အောင်နေကမြင့်မှန်တက်ဆင်ပြီးပါခွဲပြီးတလအကြာမှာအိမ်မူကိစ္စနဲ့ကိုလက်လေးကျင်ကန်လုပ်ပြီးပါကိုရေးကြီးတာကခွဲစိတ်ပြီးမကြခင်လေချောင်းဖြင့်ခရီးသွားခြင်းရှောင်ပြီးပါမဖြစ်မနေသွားရမယ်ဆိုရင်ဆရာဝန်ခွင့်ပြုချက်ရမှသာလေချောင်းဖြင့်ခရီးသွားခြင်းကာမောင်းခြင်းဆက်ဘိန်းဆိုင်ကယ်စတာတွေကိုစီးနှင်းမောင်းနေပါမျက်စိကျန်းမာရေးကောင်းစေဖို့အာဟာရပြည့်ဝတဲ့အစားအစာများစားပေးပါပြည့်ဝစီပေါင်းဝင်းနဲ့အစားအစာတကြားတတ်လွန်ကဲနေတဲ့အစားအစာကိုရှောင်ပေးပါအညော်နှံ့မရှူမိအောင်ဂရုစိုက်ပေးပါကြိုက်တာရောင်တာစတဲ့လက္ခဏာမျိုးရှိလာရင်ကိုပြနေကြဆရာဝန်နဲ့ကုသမှုခံယူပါမျက်လုံးကလူတဦးခန္ဓာကိုယ်ပေါ်မှာအရေးကြီးအစိပ်ပိုင်းတစ်ခုဖြစ်တဲ့အတွက်ဆရာဝန်နဲ့ညွှန်ကြားထားတဲ့အတိုင်းတိတိကျကျလိုက်နာဆောင်ရွက်ဖို့လိုပါတယ်